VNM မြို့တော်ဟန်တိုင်းမှာရင်ကျော်ပိတ်ဆော့မှုတွေနဲ့လေလုညံ့ညံ့မှုတွေကိုရှော့ချနိုင်မှုအတွက်မော်တော်ဆိုင်ကယ်အသုံးပြုမှုတွေကိုလာမယ့်2030ခုနှစ်မှာလုံးဝပိတ်ပင်သွားရမယ်လို့သိရပါတယ်။လက်ရှိမှာတော့ဆိုင်ကယ်အသုံးပြုမှုနဲ့ပတ်သက်ပြီးတစ်နှစ်တက်တစ်နှစ်တင်းကျပ်တားမြစ်မှုတွေကိုပြုလုပ်မှာဖြစ်ပါတယ်။မြို့တော်ဟန်တိုင်းမှာဆိုင်ကယ်တွေဟာတည်ယူပို့ဆောင်ရေးအတွက်အဓိကဖြစ်ပြီးဆိုင်ကယ်များပြားလွတ်တဲ့မြို့တော်ရဲ့အခြေအနေတွေဟာကမ္ဘာလှည့်ခရီးသည်တွေအကြားထူးဆန်းအံ့ဩဖွယ်အမတ်တင်ဂီတတပ်ဖွဲ့ဖြစ်ပေါ်နေတာဖြစ်ပါတယ်။အခုလိုမြို့တော်တာဝန်ရှိသူတွေရဲ့ပြောဆိုချက်ဟာမတူကွဲပြားမှုတွေကိုဖြစ်ပေါ်လာစေပြီးဆိုင်ကယ်အသုံးပြုသူတွေကတော့တိကျကောင်းမွန်တဲ့စီမင်းစည်းကမ်းတွေဟာပိတ်ပင်မှုထက်ပိုမိုကောင်းမွန်တယ်လို့ပြောဆိုခဲ့ကြပြီးပိတ်ပင်မှုကိုဆန့်ကျင်ခဲ့ကြပါတယ်။မြို့တော်မှာလူဦးရေ9တန်းလောက်ရှိပြီးဆိုင်ကယ်စီးရေ5တန်းလောက်ရှိကကားအရေအတွက်မှာတော့တန်းဝက်လောက်သာရှိတယ်လို့သိရပါတယ်။မော်တော်ဆိုင်ကယ်တွေကိုများပြားစွာအသုံးပြုမှုကြောင့်လေထုအရေအသွေးကိုထိခိုက်စေမှုနဲ့ယာဉ်ကြောပိတ်ဆို့မှုတွေကိုဆိုးရွားစွာဖြစ်ပေါ်စေတယ်ဆိုတဲ့ဝေဖန်ပြစ်တင်မှုတွေရှိနေခဲ့တာလည်းဖြစ်ပါတယ်။အခုလို2030ပြည့်နှစ်မှာဆိုင်ကယ်အသုံးပြုမှုပိတ်ပင်သွားမယ့်ဆုံးဖြတ်ချက်ကိုမြို့တော်ကောင်စီဝင်96ဦးအနက်95ဦးကသဘောတူခဲ့ကြတာဖြစ်ပါတယ်။ဆိုင်ကယ်အသုံးပြုသူတွေစိုးရိမ်ပွေရာတိုးတက်များပြားလာမှုဟာလည်းအခုလိုဆုံးဖြတ်ခဲ့ကြတဲ့အကြောင်းအရာတစ်ခုဖြစ်တယ်လို့သိရပါတယ်။ရင်ကျော်ပိတ်ဆို့မှုနဲ့လေလုညံ့ညံ့ခြင်းတွေဟာဆိုးရွားလာနေပြီးထိရောက်တဲ့စီမံခန့်ခွဲမှုတွေကိုချက်ချင်းမလုပ်ဆောင်ပါကအခုထက်ပိုမိုဆိုးရွားလာမှာဖြစ်ပါတယ်လို့မြို့တော်တာဝန်ရှိသူတွေရဲ့ထုတ်ပြန်ကြမှာပါရှိပါတယ်။မြို့တော်နေပြည်သူတွေအနေနဲ့ဆိုင်ကယ်အသုံးပြုမှုတွေလျော့နေလာစေဖို့အတွက်အခြားတည်ယူပို့ဆောင်ရေးနည်းလမ်းတွေကိုမြို့တော်တာဝန်ရှိသူတွေကတိုးမြှင့်လှုပ်ဆောင်ပေးသွားမယ်လို့သိရပါတယ်။ဒါအပြင်မြို့တော်တာဝန်ရှိသူတွေဟာမြို့တွင်းပြေးဆွဲတဲ့ဘတ်စကားစနစ်ကိုတိုးတက်ကောင်းမွန်အောင်လှုပ်ဆောင်မယ့်အပြင်ကောင်းကင်ယထာစနစ်ကိုလည်းဖော်ဆောင်နေတယ်လို့ပြောဆိုခဲ့ကြတာဖြစ်ပါတယ်။